မြင့်မုံမမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောမူးရေစေသည့်အရာတေရေအရက်စသည်တို့ကိုရောင်းခြင်းဒါနဲ့စထုတ်ထမြောက်မရောင်းတဲ့နဲ့ကုံစီကရောဟင်တေရေတေရက်အမျိုးမျိုးပဲကွာအဲ့ဒါနဲ့ပတ်သက်လို့ပြောပြအောင်မယ်နားထောင်မူးရေစေတဲ့အရာတွေမှာတေရေအရက်အပြင်မူးရေစေဝါတွေလည်းပါဝင်ပါတယ်မူးရေစေတဲ့အရာတွေကိုရောင်းချပြီးစီးပွားရှာမိလို့ရင်နှင့်ကြေကွဲပွေဘဝနေုံချုပ်ရတဲ့မိသားစုလေးအကြောင်းကိုတင်ပြလိုပါတယ်။ကိုအောင်တင်တို့လင်မယားဟာစားတော့ဆိုင်လေးဖွင့်ပြီးဘဝကိုအေးအေးချမ်းချမ်းရက်တည်နေတာ။သူတို့ရဲ့တူးရဲသောသားလေးမင်းရလူပြိုပေါက်ရွေထိပါပဲ။ဝက်ခောက်တပွဲရှိတယ်။ရတယ်၃မိနစ်ပဲဆောက်။ညစုံရက်ဖြစ်တာကတကြောင်အရင်နီးနေတာကတကြောင်မို့သူတို့ရဲ့စားတော့ဆိုင်လေးဟာမိသားစုအဆင်ပြေုံပဲရှိတယ်။ဟိုဘက်လမ်းထိပ်မှာခောက်ဆွဲကြော်ဆိုင်တဆိုင်တိုးလာပြီမိမကြီး။ဒီတိုင်းဆိုတို့ဆိုင်ရောင်းကြတော့မှာပဲ။ဒါလေးကလည်းအရွယ်ရောက်လာတော့ဝစ်ချင်စားကြင်လာပြီ။ဒုက္ခပဲမိမကြီး။အိုးကံပေးသရွေပေါ့ရှင်။တနေ့မှာတော့နေဆက်ကုံတော်ကြီးလုံနေတဲ့မိတ်ဆွေကိုကျော်လင်းရောက်လာတယ်။ဟာကျော်လင်းကြီးပါလား။ဘယ်ကဘလို့မျက်စိလဲလာတာလဲ။မင်းဒီရက်ကွက်မှာဆိုင်ဖွင့်ထားတယ်လို့ကိုစိုးမင်းပြောလို့လာခဲ့တာဒါနဲ့ဒီဆိုင်ဖွင့်တာဘလောက်ကြာပြီလဲ6နှစ်လောက်ရှိပြီကွအရင်နေတဲ့ရက်ကွက်ကပြောင်းလာကလေးကပဲကွအေးငါမင်းစီမှာတရက်နှစ်ရက်တဲမယ်ကွရပါတယ်ကျော်လင်းကြီးရဲ့နောက်နေ့မွန်လဲချင်းဆိုင်မှာလူရှင်းတော့ကိုကျော်လင်းကစကားဆလာတယ်အောင်တင်ဒီတိုင်းဆိုမင်းကြီးပွားဖို့မလွယ်ဘူးကြီးပွားခြင်းငါပြောသလိုလုပ်ဘလူလုပ်ရမှာလဲကွဒီလူလေးမင်းမဝယ်လက်ဖောက်တယ်ဒီများလာရင်ငွေတဲ့ပြီးရမှာကွာဒါကိုသိညာချီမှာအေးအေးကွာငါစမ်းပြီးလုပ်ကြည့်မယ်ဒီလိုနဲ့ကိုကျော်လေးနေဆက်ကနေခိုးသွင်းလာတဲ့မူးရည်ဆေးဝါးစည်ရင်ဝင်စိတ်ကြွဆေးပြားတွေနဲ့ဘိန်းယူတွေကိုကိုအောင်တင်ကစားတော့ဆိုင်ရဲ့အတွင်းကမှာရက်ွက်ထဲကမူးရည်ဆေးဝါးတုံးဆွဲတဲ့လူငယ်အချုပ်ကိုလှည့်ဝတ်စွာရောင်းချလီတော့တယ်ဒစဒစနဲ့အနီးနားရက်ွက်တွေကမူးရည်ဆေးဝါးသုံးဆွဲသူတဆင့်ပြန်ရောင်းလို့သူတွေကပါကိုအောင်တင်စီလာဝယ်ကြတယ်ဒီလိုနဲ့ဖြန့်ချီရေးနေပယ်ကျပြန့်လာတော့ကိုအောင်တင်တို့စီးပွားရေးဟာဒီရလာတိုးတက်လာခဲ့တယ်ကိုအောင်တင်ရှင့်လောက်ကပတ်စံတော့တဲ့ရပါရဲ့ဥပဒေနဲ့မခင်ဘူးနော်ရက်လိုက်ရင်ကောင်းမယ်ဘူးကွာဘာလို့ရရမှာလဲဒီလောက်ငွေရနေတဲ့ဟာခုဆိုကိုတို့တိုက်နေကားနဲ့နေနိုင်ပြီသားလေးကလည်းလူလိုက်ထားနိုင်ပြီလေကိုအောင်တင်ဟာသားဖြစ်သူမင်းရာကိုတော့အလွန်ချစ်တယ်ဆယ်တန်းအခါခါကြနေတဲ့သားကိုစီးလို့ဝါလို့အလိုလိုက်ထားသူဖြစ်တယ်ဟေးသားတငယ်ချင်းတွေနဲ့ချောင်းသာသွားမလို့ငွေ3သိန်းလောက်ဦးသားရေမင်းလောက်ငါပါမလားငါးသိန်းယူသွားရော့ကိုအောင်တင်တို့လင်မယားဟာစီးပွားရေးကိုပဲလုံးပန်းနေကြတဲ့အတွက်သားဖြစ်သူအပေါင်းအသင်းမှာပြီးပြက်စီးနေတာကိုတရိမမှုမိဘူးမင်းရဟာမိဘတွေကစိတ်ကြိုက်သုံးဆွဲခွင့်ပေးထားတဲ့အတွက်ရှိုးပွဲတွေမလွတ်တန်းကြည့်နိုင်ကလတ်တွေတက်ရာကမူးရည်စေးဝါးပါဆွဲလာတော့တယ်တညဆယ်နာရီကြော်ကြော်လောက်မှရဲတွေနဲ့ရက်ွက်လူကြီးတွေကိုအောင်တင်တို့ဆိုင်ထဲဝင်လာကြတယ်ကိုအောင်တင်ခမည်းသားမင်းရဒဲခိုခန်းမှာဘိမ်းမြူအပ်တန်းလဲနဲ့သေနေလို့တဲ့ဗျပြာရှင်မင်းရရဲ့ဇာတိအိတ်ထဲမှာလဲဘိမ်းမြူတို့တွေတွေ့ရတယ်မင်းရရဲ့တငယ်ချင်းမောင်တို့အစ်ခံတာကတော့မင်းရဟာသူ့မိဘတွေပွက်ထားတဲ့ဘိမ်းမြူတို့တွေယူလာပြီးသူတို့ကိုရောင်းတာတဲ့ပြာဟုတ်တယ်ဒါကြောင့်ဒီဆိုင်နဲ့အင်းကိုရှာဖွေရပါလိမ့်မယ်ပြာနောက်ဆုံးတော့လောပစောတက်ပြီးငူးရည်စေးဝါးရောင်းဝယ်ပြီးစီးပွားရှာမိတဲ့ကိုအောင်တင်တို့လင်မယားဟာမူးရည်စေးဝါးရည်နဲ့အတူဖန်ခံရပြီးသူတို့ရဲ့တူးတဲသောတာလီမင်းရဟာလည်းမရှုမလားသိဆုံးခဲ့ရတာပေါ့မောင်ငယ်ကြီးအဲ့ဒါရန်ကုန်မြို့ရဲ့စင်ကြီးဘုံရက်ွက်တစ်ခုမှဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ပဲကွဒါကြောင့်မူးရည်စေးတဲ့အရာတွေကိုမယောင်းကောင်းတဲ့ကုံစီငါးမျိုးထဲမှာထည့်ပြီးဖျားရှင်ကတားမိခဲ့တာပဲကွအင်းအဲ့ဒီမိသားစုလေးရဲ့ဘဝကကြီးနဲ့ကြေကွဲစရာပဲနော်ချစ်ချူအားပေးကြတော့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမ